ပီလီယာကန်ရှေ့လျားလာတဲ့လမ်းမလင်းချောင်းသားကြီးပေါ်မှာဆိုင်ကယ်ကိုရပ်ပြီးချောင်းရဲ့အထက်ဘက်မှာရှိတဲ့တောင်တန်းကြီးကိုအိုချမ်းကြည့်လိုက်တယ်။တပောင်းနေထွက်ပြီးဖြစ်တဲ့အတွက်တောင်တန်းကိုချောင်းပြားကန်စီကစီးဆင်းလာတဲ့လမ်းမလင်းချောင်းထဲမှာရေချိုအဝတ်ရှော်သူများအိုချမ်းတွေ့ရတယ်။ဟာမပတ်ပါနဲ့အဝတ်ရှော်စရာတွေအများကြီးချမ်းသေးတယ်။ချမ်းနေလိမ့်မယ်။မအေးတော့ပါဘူး။နေတော်ထွက်နေပြီကိုပြောမရရင်မင်းကိုရင်ပတ်မယ်။ကဲဟဲကဲဟဲ။ချောင်းတစ်ပတ်ကန်ဆတ်မှာလေပူစာလုံနေတဲ့ဟင်းသားငက်ကလေးတစ်ကောင်မှာဆူညံစွာထပ်ပေါ်နေတဲ့စကားသံများရေသံများကြောင့်ထပြန်သွားကြတယ်။ရေသံများစီသူ့ငုံကြည့်လိုက်တယ်။ဆယ်ကျော်သက်အရွယ်ရှိတဲ့မင်းကလေးတစ်တိုက်မှာအပြန်လည်ရေပတ်ရင်ကြည်စားနေကြတယ်။ရေသံကလေးများကြောင့်တမနာခင်းလုံးမင်းမိန်နေတဲ့ချောင်းကလေးကပြုံးလာတယ်လို့အိုချမ်းထဲမိတယ်။မပတ်ကြပါနဲ့မင်းကလေးတယောက်ရဲ့တောင်းမန်တဲ့တန်ကိုတူချလိုက်ရတယ်။မင်းကလေးရဲ့တန်ရှင်းဖြူပွေလာတဲ့မျက်နှာကလေးကစိတ်ဆိုးနေတဲ့အတွက်အနေရောင်မပြေသပြေနဲ့အနှဲငယ်ညိုနေတယ်။သေးသေးနဲ့ပန်းနူအောင်တို့ခန်းကအနှဲငယ်ဆူနေတယ်။ကောညွတ်နေတဲ့မျက်လော်လေးကိုအသာချပြီးဖွင့်ဖြိုးစာကိုကိုရေဆိုးသွားကြောင်းသူ့တငယ်ချင်းများကိုမြင်စေလိုတဲ့အတွက်ရင်ချားထားတဲ့သမိုင်အောင်ပိုင်းမှာရေဆံများကိုအသာအရာတတ်ချနေပြန်တယ်။စိတ်အလိုမကျဖြစ်နေတဲ့ကောင်မလေးကိုပဲသူတကယ်မြင်နေသည်လား။ဒါမှမဟုတ်ထင်အောင်ထဲမှာဖြစ်နေတာလား။အသေးချာစမ်းစစ်ကြည့်တဲ့အခါမှာသူ့ရဲ့အတိတ်ကိုပြန်လည်မြင်မိခြင်းဖြစ်တယ်။စဉ်းစားခါမှာပုံရိပ်တွေကပေါ်ထင်လာခဲ့တယ်။ဟိုဘက်ကမ်းမှာရေချိုးနေတဲ့ကောင်မလေးတွေကိုကြည့်လိုက်စမ်း။အပြာရောင်လေးနဲ့တယောက်တော်တော်လာတယ်နော်။နမ်မလင်းတရာဆောက်လုံရန်အတွက်မန္တလေးမှပို့လိုက်တဲ့ဘေးလက်အိမ်မြောက်ကိုမြောက်သားရေတွက်နေရာမှာဝင်းကျော်ကပြောလိုက်တယ်။မင်းကလေးများနဲ့အယောတဝင်နေတဲ့ဝင်းကျော်ရဲ့စကားကိုသူမတိကျကျွန်ပြလိုက်တယ်။ငချမ်းကြည်စမ်းပါစို့တော်တော်လာတယ်ဟာဝင်းကျော်ကသူ့ရဲ့ပခုံးကိုပုတ်ပြီးပြောနေတယ်။စိတ်မပါစွာနဲ့ငချမ်းကြည့်လိုက်တယ်။စိတ်ဝင်တစားဖြစ်သွားတဲ့သူ့ရဲ့အကြီးကအပြာရောင်လေးထံမှာခွာမြောင်ဖြစ်နေတယ်။အဲ့ဒီကောင်မလေးနာမည်ကကြည်ပြားတဲ့သားမီနေရောက်တဲ့နေကြတယ်။ရွာထဲမှာကုံစုံတိုင်းဖွင့်ထားတယ်။အဝေးသိပ်ပထမနဲ့ဖြေထားပြီးပြီ။ဘေးချိန်ကလေးကစုံတော့မောင်ရှန်စားလှုပ်ထားလည်းမသိပါ။မမေးရပဲဝင်းချော်ကဒလဆက်ပြောပြတယ်။တရားဆောင်ရန်သူတို့အဖွဲ့ရောင်နေဒီမှာသုံးဘက်ခန့်သာရှိသေးတော့လေ။ဝင်းချော်ကနတ်ပလင်းချောင်းတစ်ပေးမှာနန်းတုံရွာထဲမှာကောင်မလေးများရဲ့နာမည်ကိုသိရှိနေခဲ့ပြီ။နန်းတုံရတဲ့ကိုတခါတရံသွားတတ်တဲ့ငချမ်းကချောင်းထဲမှာထွေရတဲ့အပြာရောင်နှစ်သမီးလေးကြောင့်ရွာထဲကိုအမြင်သွားဖြစ်တယ်။ညနေအလုံတိုင်းပြီးရေချိုးပြီးချိန်မှာချောင်းထဲမှာယာယီဆောက်လုပ်ထားတဲ့အလုံတန်းလျားမှာသူမရှိတော့ပါ။သူ့ကိုတွေ့လို့ပါကနန်းတုံရအလဲကုံစုံစာလေးမှာရှာဖွေနိုင်နေ။ညာရှင်းလာရင်မှာအဆောင်သားရောက်ကိုသူပြန်ရောက်ခဲ့တယ်။ပြန်ရောက်တဲ့ခါမှာသူ့ရဲ့နှလုံးသားရေကိုမမေးရပါပဲငချမ်းကပြောပြတယ်။တရားဆောက်လောက်ရန်သူတို့ရောက်နေဒီမှာလေလာရှိခဲ့ပြီ။ငါကြီးပြောက်ကိုဖွင့်ပြောလိုက်ပြီဝင်းကျော်။ဟုတ်လားအစကတည်းကပြောတင်တာကွာအခုတရားဆောက်တောင်းပေးကန်နေနေပြီ။ဘဲချင်းကြီးစားနဲ့ပလူပလဲလုံးမလဲ။မနောက်ပါနဲ့ကွာကြီးပြောက်ကငါချစ်တာဒီလိုစိတ်နဲ့ချစ်တာမဟုတ်ဘူး။တတလုံးအတူတူနေဖို့ချစ်တာ။ဝင်းကျော်ကခနဲ့တဲ့အတန်းနဲ့ရှီမော်လိုက်တယ်။ဟာဟာစင်စင်စားစားလေးပြောပါအောင်ငချမ်းဟာမင်းလိုမန်လေးသားကိုသူ့လိုဖောင်းပြင်သူကပြန်ချစ်ပါမလားဟာတကယ်လို့မင်းကိုချစ်နေရင်တောင်ကြည်ဖြာကငင်းလို့မှာပေါ့ကွာဖောင်းပြင်နေတာဖြစ်နေရင်လည်းငင်းစရာအကြောင်းမရှိပါဘူးကြည်ဖြာရဲ့ငင်းဆန်မှုကိုခံခဲ့ရပြီကြည်ဖြာရဲ့အဖေကမန္တလေးနေသားတဲ့ကြည်ဖြာလေးလရွယ်ကလေးကသူတို့သားမီးကိုထားပြီးထွက်သွားလိုက်တာအခုချိန်ထိဘာတတဲမှမကြရဘူးတဲ့ယောက်ျားပြည့်သူထားခဲ့တာကိုခံရတဲ့ဒေါခင်မေကဝေးလံနဲ့တခြားနေသားနဲ့သူ့သမီးကိုဘယ်သဘောတူမှလဲဒီလိုအဖြစ်ဆိုးမျိုးကိုတခါတိတ်ဘူးရောင်နဲ့ပြင်ဖို့နားလေတဲ့အဖြစ်ပါခွာအဲ့ဒီခါမှာငချမ်းကငိုင်ကြသွားတယ်ကြည်ပြားကိုသူချစ်တယ်ကြည်ပြားရဲ့နှုတ်ဖြားကဖွင့်မပြောတော့လဲသူ့ကိုကြည်ပြားချစ်ကြောင်းငချမ်းသိတယ်ကြည်ပြားလက်မခံတာကအဝေးဧည့်သည်ရဲ့အချစ်ဖြစ်တယ်။ကြည်ပြားနေထိုင်တဲ့နန်းတုံရွာလေးက
ချင်းတမ်းမြေတပ်ပိုင်းမှာတည်ရှိတယ်။ငချမ်းကမန်းလေးမြို့သားတယောက်ဖြစ်တယ်။အော်ဘွားနှစ်ခုပေါင်းဆက်ဖို့ဆိုတာချင်းနေုံနဲ့မပြီးပါလားကြည်ဗျာ။စိတ်ထဲကနေတိုးတိတ်စွာရေရွံ့မိတယ်။မန္တလေးမှာငချမ်းတို့မိသားစုမှာအိမ်ပိုင်းဝဲမိုင်မရှိအလဲလန်းကျောင်းအုပ်ဖြစ်တဲ့အဖေရဲ့ဝန်ထမ်းအရာမှာနေထိုင်ကြရတယ်။အထက်တန်းကျောင်းအုပ်ရာတို့အတွက်သခိုင်းတိုင်းတွဲမှာရှောက်တဲ့အခါမှာတိုက်တိုက်ဆိုင်ဆိုင်နန်းတုံရွာအထက်တန်းကျောင်းမှာတာဝန်ကြတယ်။အိမ်မီကွက်တင့်များချပေးတဲ့နန်းတုံရွာမှာအခြေချနေထိုင်ရန်ငချမ်းတို့တမီသားစုလုံးပြောင်းရွှေ့ခဲ့တယ်။ဘွဲရောက်တယောက်ဖြစ်ပေမဲ့ငချမ်းကဝန်ထမ်းအလုပ်ကိုမလုပ်ဘဲဖောင်းပြင်မြို့နယ်မှာထွက်ရှိတဲ့စပါးများကိုဝယ်ယူပြီးမုံရွာမြို့နယ်ဗန်းလီမြို့များကိုတင်ပို့ရောက်ကြတယ်။နန်းတုံရွာမှာအခြေချနေထိုင်ပြီးမို့ကြည်ပြားကငချမ်းရဲ့ချစ်ကိုလက်ခံခဲ့တယ်လို့ကြည်ပြားရဲ့မိခင်ဒေါ်မီခင်ကလည်းသူတို့နှစ်ယောက်အခြေရေးကိုမကန့်ကွက်တော့ပါသူတို့လက်ထက်ရန်အတွက်ကြည်ပြားဘွဲရောက်ဖို့သာလိုတော့တယ်မုံရွာမှာအဝေးတင်တရင်ကြည်ပြားယောက်ျားရသွားပြီလို့နန်းတုံရွာထဲမှာတတင်းထွက်တယ်ခိုင်လုံတဲ့တတင်းမဟုတ်တော့လေငချမ်းရဲ့စိတ်မှာပူလောင်နေတယ်ကြည်ပြားရဲ့ပုံကိုဆက်သွယ်ရမရသေးကငချမ်းကိုပေါ်ပြီးအနေရခတ်စေတယ်။သိပ်ပြီးစိတ်မပူပါနဲ့သား။တည်းမှာပြန်မှာပါ။ဖုန်တလုံးနဲ့အိမ်ကန်းထဲမှာရောက်ရောက်ခံနေတဲ့သူ့ကိုအဖေကကြောင်းဝဲဆောင်လေရင်နေတိုင်းနေ။တခြားသူကတည်းမှာလို့ဖြစ်သိနေတော့လေကြည်ပြားပြောပြဟုတဲ့ဇက်လန်းတစ်ပုတ်ကြောင့်သူမဖြစ်သိနိုင်ဖြစ်နေတယ်။ကြည်ပြားကမုံရမြို့မှာအဝေးတင်တက်ပြီးရဲဝဲကျော်ဆိုတဲ့ချစ်သူတယောက်ရှိခဲ့ပူတယ်။လက်သက်ပြပါကနန်းတုံရမှာအခြေချနေထိုင်ရရန်ဆွေးနေတဲ့ခါမှာအဆင်မပြေတဲ့အတွက်ချစ်လျက်နဲ့လမ်းခွဲခဲ့ကြတယ်။ရဲဝဲကျော်ကဖုံးနဲ့အမြဲဆက်တွေ့ကြောင်းကြည်ပြကမကြာခဏပြောပြပူတယ်။ဒါကြောင့်အလွန်အမင်းစိတ်ပူမိတယ်။ဒါပေမဲ့သူ့အပေါ်မှာထားတဲ့ကြည်ပြရဲ့တစ္ဆာတရားကိုတော့သူယုံကြည်တယ်။အဲ့ဒီအရာလေးကငချမ်းရဲ့အခြေအတွက်နောက်ဆုံးအနေနဲ့ကျိုးမြေလေးတမင်းဖြစ်တယ်။ဝေးခွာရတဲ့ချစ်သူတွေကြောင့်မှတစ္ဆာတရားကလွှဲရင်ဘာကိုများယုံစားပြီးရှင်တန်ရမှာလဲကြည်ဗျာ။ယုံကြည်ထားတဲ့ကျိုးမြေလေးကသူ့နှလုံးသားကိုကန့်ကောက်အောင်မပြုပေးနိုင်တော့သူနဲ့သူလမ်းတုံရောက်ကိုကြည်ပြထားရခဲ့ပြီ။အသွေးများဆုံးတဲ့အခါမှာအူချမ်းရဲ့မျက်လုံးများမှာရေဝင်လန်းစွက်လျက်ရှိတယ်။နှစ်ပေါင်း20ကျော်ဆိုတဲ့အချိန်သမားတော်ကြီးလဲဦးချမ်းရဲ့နှလုံးသားကတန်ရောက်ကိုမကူပေးနိုင်သေးပါသွေးမိတိုင်းလွှမ်းရပါတယ်ဆွေးရပါတယ်ဝမ်းနေရတယ်ဦးချမ်းရဲ့ရုပ်ကရင်းချက်တည်နေတဲ့လောက်နှလုံးသားတန်ရန်ကနုလျက်လက်ဆက်လျက်ရှိတယ်အချက်မှာအသက်ရွယ်ကြီးရင်မှုရှိပါလားကြည်ပြကြည်ပြနဲ့ဘယ်တော့မှပြန်ဆုံတွေ့ရအကြောင်းမရှိတဲ့ဦးချမ်းအတွက်ပြန်ဆုံတွေ့ဖို့အကြောင်းတကူဖန်လာခဲ့တယ်အသက်40ကျော်ရွယ်လူပြိုကြီးဦးချမ်းကဖြောင်းမတ်တီချီပြီးရွက်ရောက်ကိုအိုးဆောင်နိုင်စရှိတယ်လို့ရွာသူရွာသားများကယုံကြည်တဲ့အတွက်နန်းတုံရွာရဲ့ကြီးရွာအုပ်ချုပ်ရေးမှုဖြစ်လာခဲ့တယ်ဦးချမ်းကျွန်တော်တို့တည်တည်ချာချာလေးလုံမှာဖြစ်မယ်မကာကွယ်နိုင်ရင်တော့အကုန်ပြတ်စီမှာပဲဟုတ်တယ်ဒီတောင်တန်းကကျွန်တော်တို့နန်းတုံအုပ်စုတဲ့ပဲဂျန်တော်တယ်ဗျာတခြားနေရာတွေကရွှေမျိုးဆက်ကြီးတွေဝင်နေကြပြီ။သောမအုပ်စုညောင်မေသာအုပ်စုတွေဆိုတောင်တွေကမြေသားနေရရဲ့ဖြစ်ကုန်ပြီဗျ။အသက်28မှ30နှစ်ဝန်းကျင်လူငယ်15ဦးခန့်ကအားကျော်မတ်တပ်တိုင်ပင်ဆွေးနေကြတယ်။ကိုရရဆိုတော့လဲချစ်ကြတယ်မျက်နှာကြတယ်။ဒီရောမှာအနည်း20ကျော်နေထိုင်လာတဲ့သူပင်လျင်ဒီမျိုးကိုခြင်နေမိပြီ။ဒီတော့ဒီတောင်များကဒီဒေသရဲ့အတပင်ဖြစ်တယ်။အဲ့ဒီတောင်တန်းမြောက်ကိုအပြားခံပြီးစီးဆင်းလာတဲ့လမ်းလင်းချောင်းလေးကနွေရသည့်တိုင်ရေမပြတ်ပါ။ချောင်းမရေကိုတွေ့ယူကမိုးရွံ့နေပါစပားဆိုင်ပြိုကြတယ်။အဲ့ဒီတောင်ကြီးကိုရွှေထူးပေါ်လိုပါကတစ်တော့ပြုံးတည်မယ်။တောင်တန်းပြက်စီမယ်။ချိုးရည်များလေခွက်ထဲကိုရောက်လာပြီးလိမ်များပြက်စီလိမ့်မယ်။တစ်ပင်စိတ်ဆမ်းမရှိတော့လျင်ချောင်းရည်များပြက်လက်တော့မယ်။ရာသီဥတို့ပေါက်ပြန်လာမယ်လေယောင်ကိုခြေခံတဲ့သူတို့ဒေတာအတွက်စားဝတ်နေရေးခက်ခဲလာလိမ့်မယ်အဲ့ဒီကုမ္ပဏီကအတွေးကြည့်ပြတော့ဘိုင်နာတဲ့ဦးချမ်းရဲ့အတိတ်ဇာတ်လမ်းတည်တဲ့တန်ချောင်းက
အရေးကဲဆန်းတယ်လို့ပြောလိုက်တယ်။မုံဆိုးမှဖြစ်နေတဲ့ကြည်ပြပိုင်ဆိုင်မှန်းဦးချမ်းတီဗီဖြစ်တယ်။ကြည်ပြနာမည်ကြာယုံနဲ့နှလုံးသားကပို့ခုံလာတယ်။ပြန်လည်စုံစည်းခြင်းမိတဲ့အချက်တွေကပို့ချိုလာတယ်။လွတ်သွားတဲ့စိတ်ကိုပြန်ထိန်ပြီးမျက်နှာကိုအတိငယ်ဆုံးထားပြီးစကလုံးမှမှနဲ့သူပြောလိုက်တယ်။ဘသူပဲဖြစ်ဖြစ်ကွာဒီတောင်တန်းကိုတို့ရတာတွေထိမ့်သိမ့်ကဟော်ရမှာပဲကွာ။ရွှေတူပေါ်ရီကုမ္ပဏီမှာဆက်ရန်ရယာများကတောင်ချက်ရင်းမှာရောက်ရှိနေပြီ။ရွှေတူပေါ်မမလို့ရန်အတိပေးအကြောင်းကြားတယ်။ဒီတိုင်းဆိုပါကတစ်တော့ကိုကာကွယ်နိုင်မယ်လို့အသေးချာမပြောနိုင်ပါ။ကုမ္ပဏီကငွေအင်အားတောင်းတင်နေ။ရွာသားများကဝင်းနေစည်းရုံးသွားမှာကိုအူချန်ဆိုရင်နေ။လွန်ခဲ့တဲ့တလားကျော်ကလေးကကုမ္ပဏီမန်နေဂျာကငွေ၁၀သိန်းကိုပေးပြီးသူတို့ကိုစီယုံခဲ့ဘူးတယ်။သူငင်းတဲ့အတွက်လက်လျှော့ပြီးပြန်သွားခဲ့တယ်။ဧကန်းမှာဆေးလိမ်ဖွာပြီးတောင်တန်းကိုကာကွယ်ရန်အတွက်တပ်ဆိုင်ရာဌာနကိုသိမ်ပြမဲ့အမှုတွဲများကိုစဉ်းစားနေတဲ့အခါမှာကောင်းအောင်နဲ့ကြတဲ့အတွက်အိမ်ရှိလမ်းမဘက်ကိုဒုကြည့်တဲ့အခါမှာအဖြူရောင်ကားငယ်လေးတစ်စီးကိုတွေ့လိုက်ရတယ်။ဒရိုက်ဘာကတကားဖွင့်ပေးတဲ့အခါမှာကားထဲကနေမိမကြီးတယောက်ကကောင်းချက်တည်းဟန်ပန်နဲ့ဆင်လာခဲ့တယ်။ကြည်ပြသူ့နှုတ်ကနေရုတ်တရက်ထွက်သွားတယ်။ကြည်ပြပြောင်းလဲသွားပြီ။ဟိုရင်တုန်းကလိုအရိုင်းဆန်ဆန်သောသူမပေါ့စမဟုတ်တော့ပါ။လက်ကောက်ဝင်တစ်ခုမှရွှေလက်ကောက်တံများကတချွင်ချွင်လက်စော့လဲဆွဲနဲ့နှကတ်တို့မှစိတ်များကဝဲဝဲလက်လက်နဲ့အသက်40ဝန်းကျင်ရှိတဲ့ကြည်ပြကလက်တစ်ဖက်ကနေအနှဲရောက်တဲ့အိမ်ငယ်ကိုရှိုးပြီးတစ်ဖက်မှာ iPhone ကိုခိုင်းပြီးသူ့အိမ်ထဲကိုရင်းချက်တည်နေစွာဒလန်ချင်ဝင်ရောက်လာတယ်။ဒရိုက်ဘာကကြည်ပြနောက်ကနေလိုက်မလာပဲကားထဲမှာပြန်ဝင်ထိုင်လိုက်တယ်။ကြည်ပြကအရင်တိုင်းရင်းနှီးနှီးနှုတ်ဆက်ရင်းအိမ်ထဲကိုဝင်ထိုင်နေ။ကိုချမ်းနေကောင်းနေနော်။အေးကောင်းပါတယ်ထိုင်ပါ။ရွာကိုအလဲလာလာလား။အလဲဆိုပါတော့ပြီးတော့အတိတ်ကကျမရဲ့အမားတွေအတွက်ကိုချမ်းကိုရှင်ပြပြီးတောင်းပန်ဝင်လာခဲ့တာ။ကြည်ပြကဦးချမ်းခင်ပြီးတဲ့မြက်ပြပေါ်မှာထိုင်လိုက်တယ်။ရပါတယ်။ပြီးခဲ့တာတွေအတွက်ထားလိုက်ပါ။ငါအဖြစ်နဲ့ငါပဲရှိပါစေတော့။ရဲဝင်းကျော်ကသူ့အိမ်ကိုအလဲခေါ်လုံးကလိုက်မတော်ဘူး။ကိုချမ်းတောင်းမယ်ရင်နဲ့ကျမနားမထောင်မိဘူး။သူ့လမ်းခွဲတာမချင်တဲ့လို့ကျမရဲ့အလောက်ကိုမမောတန်းတာပြီးလွတ်သွားတယ်ငါကြီးလေလို့တောင်းတရတောင်းအောင်လုပ်မယ်ဆိုပြီးကျမရဲ့အတားကြီးမိခဲ့တယ်။သူ့အိမ်ရောက်တော့ရဲဝဲကျော်ကကျမကိုပြန်မလွတ်တော့ဘူးအချင်းနဲ့ပတ်သက်ရင်လူတိုင်းဟာပိုင်ဆိုင်ချင်ကြတာကြီးပဲတီဝီမင်းကိုလက်စားချေချင်တဲ့အုံမာတန်ဒီလိုကြည်ပြကအမားကိုလောက်ခဲ့တယ်ဒါပေမဲ့အပိပါရကစစ်တူကြီးလိုကံမကောင်းခဲ့တာတော့ငါရဲ့ကံကြမ္မာညာလိုပဲဖြစ်မှာပါအဲ့ဒီအမားတွေအတွက်ကျမရဲ့နှလုံးသားကိုကိုချမ်းစီမထာဝရအနန္တပြရစေခွင့်လို့အခံပေးပါနော်အနေနဲ့လာလာတိမ်ဆဲခဲ့တဲ့ဦးချမ်းရင်ထဲမှာချစ်ချင်းတို့ကြောင့်ကြည်ပြားရဲ့စကားကိုကြားတဲ့အခါမှာကြည်နူဝမ်းသာမိတယ်မှာစကားပဲမပြောနိုင်အောင်ပြသွားခဲ့တယ်။ချုံးလဲတဲ့ဝမ်းသာတဲ့အချိန်များနဲ့နှစ်ယောက်သားအပြန်အလှန်ဆိုင်ချနေကြတယ်။တိမ်ဆဲတဲ့အနေထားကိုရင်းနှီးချမ်းတကတ်ကိုငယ်ရင်ဦးချမ်းကစတင်ပြီးပြုတ်ခွဲလိုက်တယ်။အခုလာရင်ကိစ္စကဒါပဲလားကြည်ပြား။ဒီနေ့မှာကျမတို့ကုမ္ပဏီဝယ်မလို့ဦးချမ်းရဲ့အပြော်များဘဲစီကိုလွင့်ထွက်သွားမှမသိပါတောင်းလက်ဆရွေးနေချမ်းကိုသူဆောင်ချလိုက်တယ်ငါချစ်ကိုကစားရတာအားမရသေးလို့အခုတခေါက်လဲစားပြီးမင်းကိုမွေးပေးခဲ့တဲ့နန်းတုံရောက်ကိုဖျက်ဆီးအောင်မလို့လာကြည့်ပါအိုးကိုချမ်းအထင်မှားနေပြီးကြည်ပြရှင်းပြပါရစေတော်တော့ကြည်ပြငါဟာဒီဒေသမှာကြည်ပင်ခဲ့တာမဟုတ်ဘူးဒါပေမဲ့အေးချမ်းသာယာနေတဲ့ဒီဒေသလေးဖျက်ဆီးသွားမှာကိုငါမလိုလားဘူးဒီဒေသမှာမွေးဖွားကြီးပင်းခဲ့တဲ့မင်းကဒီဒေသကိုဖျက်ဆီးဖို့အတွက်ငါ့ကိုပါသေဖို့ညီအောင်မလိုလားရုတ်တရက်ခြေလောင်းနဲ့သူ့အတန်းကြောင့်ကြည်ပြားရဲ့ကိုလေးမှာစက္ကနဲတုံသားတယ်ကြည်ပြားမျက်နှာပေါ်မှာမျက်ရည်များကျလာတာကိုသူမြင်ရတယ်ချစ်တဲ့သူကိုစိတ်ချမ်းသာစေချင်တာချစ်တတ်တဲ့သူတိုင်းရဲ့တမရာပဲလားသူ့ရင်ထဲမှာချစ်တွေကကြည်ပြားရဲ့မျက်ရည်များကိုမမြင်လိုပါ Sorry ကြည်ပြားကိုချမ်းဆိုင်လို့တော်တယ်ရပါတယ်ကြည်ပြလဲမာခဲ့တာပဲခွင့်ပြုပါအောင်ကြည်ပြသွားတော်မယ်နှုတ်ဆက်ပြီး
ကြည်ပြပြန်သွားတယ်ပြောချင်တဲ့စကားများကိုပြောလိုက်ရတဲ့အတွက်သူ့ရင်ထဲမှာပေါ်ပါသွားလို့ခံစားလိုက်ရတယ်ဒါပေမဲ့လောလတ်ပေါ်ပါခြင်းမဟုတ်နှလုံးသားမရှိတဲ့ရင်းပတ်အခေါင်းမှာပစင်းရင်ခွဲလို့လူတယောက်အဖြစ်မျိုးဖြစ်တယ်ရွာဦးကျောင်းဆရာတော်အခေါ်လှစ်လိုက်တဲ့အတွက်အိုချံရောက်လာတယ်ကြောင်ဆောက်ဖို့အတွက်တခါမှကြည်ပြကငွေသိန်းတရာလုသွားတယ်။ဦးစင်းကငွေမကင်ချင်ဘူးကွယ်တခါချီတော့ပဲတိမ်ထားကြပါ။တပြီတော့ဟောဒီကဂေါပကဖွင့်နေနေနိုင်ပြီးထိန်းသိမ်းထားပါမယ်ဗျာ။ဆရာတော်ကစွမ်းစားကြောင်းပေါ်မှာပြန်ကြသွားပြီးအသက်60ကျော်ပြီဖြစ်တဲ့ဂေါပကအဖွဲ့ဝင်ဘာကြီးတုံးကသူ့ကိုစိတ်ရှိလာရှင်ရှင်ပြတယ်။ကြည်ပြကပြောသွားတယ်မောင်ချမ်းရဲ့ချောင်းတက်ပိုင်းမှာရှိတဲ့တောင်တန်းကိုသူတို့ကုမ္ပဏီဝင်လာတာဟာရွှေသူပေါ်ပေါ်မဟုတ်ဘူးတဲ့တခြားကုမ္ပဏီတွေဝင်လုံးမှာဆိုရင်လို့ကာဝယ်မလုပ်ပါတဲ့ဒီရွာရဲ့ခွင့်ပြုချက်မပါတော့သူမလုပ်နိုင်ခဲ့တာမို့ခွင့်လုပ်ဖို့အကြောင်းဆရာတော်ကိုကြည်ပြကရှောက်တင်သွားတယ်ကွယ်အခုလဲအဆင်ပြေပါတယ်ပါကြီးတော်တောင်တန်းကြီးကိုကျွန်တော်တို့ထိန်းသိမ်းကာဝယ်နိုင်အောင်စူးစမ်းမှာပါဂေါပကအဖွဲ့မှဗန္ဒာတိန်ကိုဝေချင်းများအပ်တဲ့အတွက်ဖယောင်းဝိပုကဘုံကြီးကျောင်းပေါ်မှာသူဆင်းလာခဲ့တယ်။နမ်မလင်းကျောင်းတရားပေါ်ရောက်လာတဲ့အတွက်ဆိုင်ကယ်ကိုရပ်ပြီးချောင်းတက်ဘက်တောင်တန်းကြီးကိုသူကြည့်မိတယ်။တောင်တန်းကြီးကိုချောင်းပြားခံကဆင်းဆင်းနေတဲ့နမ်မလင်းကျောင်းရင်မှာလဲစိမ့်လျက်ကြီးလျက်ပေါ်များလျက်တွေ့တယ်ဆင်းဆင်းနေတယ်။ချောင်းနှပိမှာစိုက်ပြိုးထားတဲ့လူစပားခင်းများမှာလဲဝဲဝါလျက်မဲနေတယ်။မကြမီရိတ်သိမ်းကြတော့မယ်။ကိုယ်စွန်နေလန်ထားတဲ့မြေပန်းခဲများကြားမှာတင်းညံ့ဆိုင်ထားတဲ့ဖယဲသီးများကအစိမ်းရောင်တစ်မျိုးအဖြူရောင်တစ်မျိုးနဲ့အတုံးအယုံပြည်နံနေတယ်ညိုငယ်စွာပြန်သွားတဲ့ခြေပြားရဲ့သဏ္ဍန်ကိုသူတတိယမိတယ်ဒီဖြစ်ကိုတတိယမိတိုင်းသူစိတ်မကောင်းဖြစ်မိတယ်ဒါကြောင့်ခြေပြားကိုစိတ်ထဲကနေသူတောင်းပန်စကားဆုံးမိတယ်ဒါကြောင့်ခြေပြားကိုစိတ်ထဲကနေသူတောင်းပန်စကားဆုံးမိတယ်ခွဲလွတ်ပါခြေပြားမင်းရဲ့တစ္ဆာတရားကိုတော့ငါယုံကြည်ပါတယ်။ဒါပေမဲ့ကကြမကောငါမယုံရတော့ဘူး။မင်းကိုလက်လွတ်ဆုံးဆုံးခဲ့ရတယ်လို့ဒီတောင်တန်းကြီးကိုလည်းဆုံးဆုံးရမှာဆိုရင်လို့မင်းရဲ့လက်ထဲကိုမထည့်လိုက်တော့တာပါ။2020ပြည့်နှစ်နိုဝင်ဘာလထုတ်မြဝတီမဂ္ဂဇင်းအေဂျင့်အောင်ခမိုင်းရဲ့နှလုံးသားစိမ့်စိမ့်တောင်တန်းစိမ့်စိမ့်ဝတ္ထုကိုစာချစ်သူများအတွက်စာလက်ဆောင်ဖြစ်ဖော်ပြပေးလိုက်ပါတယ်။